She dream pate, Nasetti Azu Pinlo Nilagan Chimbayama, Jibare, Boduni Chetwe, Chosubo, Jiman Tabime, Ninja Longan Zema, a poor titwe, she needs a pitao, a Suyane Jamro, Tawan Shidure Kurai, Piosu Nijaradui, Twiniare Jow, Titabat Drino Masu Sisima, Timbiabame, General Muzoba. Jamro Gagway Usijo, Bojo Muji Meon Langa, Ninja Longan Singo, Intai Arai Lunai Bodwe, Damroga, Songya Kevime, Ninja Kisarigo, Usong Songya Nede, Muta Pianet Timia Yene, Ninja Bultana, NRPCga, Agaunte Maponanga Bulu, Russia Nanganto, Baltic Magazine, Dusu Mimian Gama, Piosu Keraba. Didringo, Dila Koyenito, Miauri Drinzama, Pobia Gerale, Pipare. Nangando, Diamond Kayo, Wunjitana, Nujae Mujo, Uzo Tiga, Ninjae Longazin, Janja Muha, Nasiti Azu Pinlo, Dudiane, Tatia Siwe Boma, a chicken be Pilayare Jongo, Dila Sani and Niga, Jimbare, Nibido, Drinza Shinlin Buema, Akulu, Piosu Bade. Dudia Siwe Major, Telopsa, Tatia Siweja, and our Sunni name. Diga Abje by Leather. ตัวกูบางจากทางเว้ยเนี่ยคอมโทรลไอ้เกษาเลยวะเนาะที่เกษาที่ตลอดဖြစ်သွားတယ်နောက်နီလာခံမှာလည်းမပြေလဲဘူးမပြေလဲတော့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားတယ်ဗောနော်နှစ်ပတ်လုံးကစဉ်းစားတယ်နောက်ဆရာတို့လည်းမှတ်ပြီးလိမ့်မယ်နှစ်ထောင်ဆက်ရှစ်နိုဝင်ဘာမှာအာဆီယံနဲ့ခေအန်ယူကစတိတ်မန့်ထွက်တယ်ခေအန်ယူကဒီငင်းငယ်စွန်းနေမှုတွေကနေပြီးတော့ပါဝင်ခြင်းကနေရပ်ဆိုင်ထားတယ်ဆိုတာထွက်တ
understand ပါတော့အစီလင်းတစ်ပြည့်အဲ့ဒါနေဆက်ဆက်ပြီးတော့ဖြစ်လာတယ်ကီမျိုးသားစည်းရုံး KNU နဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ကငင်းချမ်းရေးလုပ်ငန်းစဉ်တွေမှာပါဝင်တာကိုယာယီရပ်ဆိုင်းလိုက်တဲ့နောက်တနည်းနှစ်ကြိမ်ကျင်းပရမယ်27ရာစုပင်လုံးစည်းဝေးဟာလည်းနှစ်နှစ်လောက်ရပ်ဆိုင်းခဲ့ရတာပါဒီလိုရပ်ဆိုင်းသွားတဲ့အခြေအနေကိုပိုအမျိုးသားလွမြောက်ရေးအဖွဲ့ဒူဥက္ကဋ္ဌဦးခွန်မြင့်ထွန်းကလည်းအခုလိုပြောပါတယ်အဓိကတော့ကျွန်တော်တို့ဒုတိယပင်လုံးမှာကဒေယာစတယ်လို့ပြောရမှာဖြစ်ပါတယ်ဒုတိယပင်လုံးမှာကျွန်တော်တို့နိုင်ငံရေးဆွေးနွေးဖို့သဘောတူညီချက်တွေရဖို့အဲ့တော့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ပတ်သက်တာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဆိုင်ရာဒီလိုသဘောတူညီချက်တွေရဖို့ဟိုကကျွန်တော်တို့တော်တော်ကိုသဘောတူပြီးသားဖြစ်နေလောက်ပြီးအဲ့ဒီအချိန်ခါမှာဒါအစိုးရတက်မတော်ဘက်ကနေပြီးတော့ဒီကျွန်တော်တိုင်းသားဒီဘက်ကိုတောင်းဆိုတာခွင့်မထွက်ရေးဆိုတဲ့ဟာဟိုပေါ့နော်ဒါထုတ်ဖို့ပြောကြားဖို့ပေါ့ဒီလိုမျိုးတွေအဲတခုပြီးတော့တက်မတော်ကိစ္စဆိုတာဒီလိုမျိုးကိစ္စဆွေးနွေးလာတဲ့အခါမှာကျွန်တော်ဆွေးနွေးမှုတွေကအဲ့ဒီအားစပြီးတော့ပါကျွန်တော်တို့တဖက်နဲ့တဖက်ထစ်ငုံမှုဟာစဖြစ်တယ်လို့ပြောရမှာဖြစ်ပါတယ်။27ရာစုပင်လုံးတတိယအစည်းအဝေးနောက်မှာတော့တဖက်နဲ့တဖက်ယုံကြည်မှုတွေကြာဆင်းလာခဲ့တယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအကြားမှာလည်းအမြင်တွေကွဲပြားတာတွေဖြစ်ခဲ့တယ်လို့ဆိုပါတယ်။ဒီအချိန်မှာ NRPC ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုတဖွဲ့ချင်းလိုက်ဆွေးနွေးတာတွေရှိတယ်လို့ NCA လက်မှတ်ထိုးဆယ်ပွဲနဲ့ဆွေးနွေးတာနောက်တိုက်ပွဲဖြစ်ပွားတာတွေရပ်ဆိုင်းဖို့အတွက် NCA စာချုပ်ပါအချက်တွေကိုပြန်လည်ဆွေးနွေးတာဖက်ဒရယ်အခြေခံမှုရရှိရေးအတွက်ဆွေးနွေးတာဖွံ့ဖြိုးရေးလုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်တာစတာတွေလှုပ်ဆောင်ပြီးနှစ်ဖက်ယုံကြည်မှုပြန်လည်တည်ဆောက်ခဲ့ရကြောင်းဦးစော်ထေးကပြောပါတယ်ပြောရရင်တော့ဒါဘသူဘသူကြောင့်လို့ကျွန်တော်အပြည့်မတင်ဘူး NCA လမ်းကြောင်းရပ်တက်ပြီးဖြစ်သွားတယ်ဖြစ်သွားတဲ့အချိန်ကနေပြီးတော့ NCA လမ်းကြောင်းမဟုတ်ပြန်ရောက်လာအောင် NRPC ကလုပ်ခဲ့တာဖြစ်တယ်အဲ့ဒါလေးတော့ကျွန်တော်ကဟိုရှင်းရှင်းလင်းလင်းပြောချင်တယ်ဒီအတွက်ချိန်ယူရတယ်ဒီလဆင်းရဲနေမှာတော့27ရာစုပင်လုံးသရုတ်ထအစည်းအဝေးမှာချုပ်ဆိုမဲ့ပြည်တော်စုသဘောတူစာချုပ်အစိအပိုင်းသုံးကိုအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေညှိနှိုင်းနိုင်ခဲ့ကြပါတယ်23ရက်နေ့မှာ JICM ကို NCA အပြည့်အစာချုပ်အကောင့်ထဲပေါ်မှုဆိုင်ရာညှိနှိုင်းအစည်းအဝေးကပြည်တော်စုသဘောတူစာချုပ်အစိအပိုင်းသုံးကိုအတည်ပြုခဲ့ပြီးဒီအစည်းအဝေးအဖွဲ့မိန်ခွန်းမှာ NRPC ရဲ့ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကအခုလိုတုံ့တက်ပြောဆိုပါတယ်ညီညာရေးနဲ့ပတ်သက်ပြီးအစည်းအဝေးတွေခေါ်လို့မရတွေ့ဆုံဖို့ညီနိုင်လို့မရတဲ့အချိန်ကြီး NCA လမ်းကြောင်းရဆိုင်သွားရတဲ့အချိန်ကြီးကနေဒီကနေ့ဆိုရင်27ရာစုပင်လုံးညီလာခံကိုကျင်းပနိုင်တဲ့အနေအထားကိုရောက်လာပါပြီ။ဒါတွေပဲမှမကပါဘူး။နိုင်ငံရေးသဘောတူချက်တွေရယူနိုင်တဲ့အနေအထားကိုရောက်ရှိလာခဲ့ပါပြီ။ဒါတွေမကသေးပါဘူး။ Democracy Federal ပြည်ထောင်စုတည်ဆောက်ရေးအမျိုးသားပြန်လည်ရင်ရစေရေးနဲ့ရည်ရည်အတွက်ရှင်းဆက်ပြီးတလားပြီးတလားအဆင့်ပြီးတဆင့်ပေါ်ဆောင်နိုင်မဲ့အဆင့်လိုက်အစီအစဉ်တစ်ခုကိုရယူနိုင်တဲ့အနေအထားကိုရောက်ရှိခဲ့ပြီဖြစ်ပါတယ်
Sajong Mujan Yashibo, Bawin Sunwe Dure Garo, Lame Nasetti Azu Pinlo, Srota Siwema, Piranzu the Bodu Sajo, Say Bain Dongo, Choso Nime Soy, Ninjay Lungan Sinha, Lala Pugong Lana Nello, Donda Jari Shini Jango, Didabat the Rindang Masu Si Singani, Timpialaya Bade. General Muzo, Yangonga, the Rimpibura, Pipade.